နောက်စလုံးလေးတစ်လုံးနဲ့တက်ချလေးတစ်ခုလည်းလုပ်ကြည့်အောင်အဲ့တော့ file နေကနေ new ထပ်ခေါ်မယ် create ပြီးရင်ကျွန်တော် text ကိုယူပြီးတော့စာလေးတစ်ခုရေးလိုက်မယ်နော် Spider-Man ကိုမှန်ချက်လေးနေလိုက်မယ်ပြီးရင် control D နဲ့ဒီစာလေးကို switch ချက်မှန်ချက်လေးကိုနှိပ်လိုက်ပြီးရင်ကျွန်တော်တို့စလုံးထဲမှာထည့်မဲ့တက်ချလေးကိုဒီပေါ်မှာယူတင်လိုက်မယ်ဒီပင်ကိုတက်ချလေးပေါ့နော်ဒီတက်ချလေးကိုယူလိုက်မယ်ပြီးရင်ဆွဲပြီးတော့ချက်လိုက်မယ်ထောင်လေးနဲ့ကိုင်ပြီးချက်ဒီဘက်ကနေချက်ရင်လည်းဆိုလို့ရှိရင်လည်း shift ကိုဖိပြီးဒီဘက်ကိုချက်မယ်ပြီးရင် manager လေးနှိပ်လိုက်မယ်ပြီးရင်ဒီမှာ layer panel တွေကိုတွားမယ်ကျွန်တော်ထည့်ချင်တဲ့ပုံလေးကို select မှတ်မယ် right click နှိပ်မယ် create clipping mask ကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ထည့်လိုက်တဲ့ပုံလေးကဒီ Spider-Man ဆိုတဲ့စာလေးထဲမှာအဝင်ခွင့်ကြောင့်ဝင်သွားပြီเนาะအဲလိုကိုကရွှေ့ချင်တယ်ဆိုလို့ရှိရင်လည်းတခြားလေးကိုရွှေ့ပြီးတော့ခစားကြည့်လို့ရတယ်ဒါမျိုးလေးပေါ့နော်တကယ်လို့ကိုကဒီတိုင်းလေးစိတ်ကြဖြစ်သွားပြီဆိုလို့ရှိရင်ဒီတခြားလေးရဲ့ဒီ text လေးရဲ့ကို control ကိုဖိပြီးတော့တွဲပြီးတော့ select မှတ်ပေးပါပြီးရင် right click ကိုနှိပ်မယ် convert to span object ကိုနှိပ်ပြီးတော့ smart object ဖြစ်ပြောင်းလိုက်မယ်เนาะအဲဆိုလို့ရှိရင်တစ်ဖိုင်နဲ့ဖြစ်သွားပြီเนาะကျွန်တော်တို့ text နဲ့ဒီ texture file လေးက combine ဖြစ်သွားတဲ့သဘောမျိုးပဲเนาะသူ့ကိုကျွန်တော်ရွှေ့မယ်ဆိုလို့ရှိရင်လည်းတွဲတွဲဖြစ်သွားတယ်ဒါလောက်ဆိုလို့ရှိရင် clipping mask ကိုအသုံးပြုပြီးတော့ custom shape ထဲမှာကျွန်တော်တို့ထည့်ခြင်းတဲ့ပုံလေးတွေထည့်ထားရယ်ဒီ text တွေထဲမှာ text chart လေးတွေထည့်ထားရယ်ကိုနားလည်လောက်ပြီးထင်ပါတယ်เนาะဒီဟာလေးတွေကိုကိုယ်တိုင်လေ့ကျင့်ပြီးတော့အသုံးပြုကြည့်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်